သမားရှင်ကောင်ကလည်းအခုတင်ဆက်ပေးမယ့်သတင်းကတော့ပုံညနေမိတာရာမှရှေးတူဝန်เจ้าလိုက်ဆရာတော်ကြီးရဲ့အနိမာအကိသပနာတာရုကိဌနာပူဇာသဘင်ကျင်းပတဲ့သတင်းပဲဖြစ်ပါတယ်။ရှောက်တိုင်းဒေတာကြီးသင်ကန်းချုပ်မျိုးနဲ့ပုံညနေမိတာရာမှရှေးတူဝန်ကျောင်းတိုင်ဦးစည်းပဒနာနာယကနိုင်ငံ့တော်ဩဝါရာစတိယာအပိဒ္ဓစမဟာရထာဂုရုအပိဒ္ဓစအက္ခမဟာတတ္တမဇော်ဒီကဒေါက်တာဘတ်ထဏသေတိယဆရာတော်ကြီးရဲ့အနိမာအကိသပနာတာရုကိဌနာပူဇာသဘင်အခမ်းအနားကို မေလ29ရက်မွန်တဲ7နှစ်ရည်တွင်အဆိုပါအကြောင်းတိုက်မှာကျင်းပကြောင်းသိရပါဗေအခမ်းနာသို့နိုင်ငံတော်တန်ခမဟာနာယကအဖွဲဒုတိယဥက္ကဋ္ဌအပိတ္တစာအက္ခမဟာတတ္တမာဇောဒီကဘတ်တူနာစိတ်ထညာနာအမှုပြုတဲ့နိုင်ငံတော်တန်ခမဟာနာယကဆရာတော်ကြီးများတာဒနာဤနှင့်ယဉ်ကျေးမှုဝင်ကြီးဌာနပြည်တော်စုဝင်ကြီးဥက္ကူရန်ကုန်တိုင်းဒေသကြီးအဆိုရအဖွဲဝင်ကြီးချုပ်ဦးစိုးသိန်းရန်ကုန်စည်ထာနာချုပ်တိုင်းမှုဘ ෝජ ုံညင်ဝင်ဆွေတာဒနာဤနှင့်ယဉ်ကျေးမှုဝင်ကြီးဌာနဒုတိယဝင်ကြီးနှင့် ရှာဂုန်ိုင်းဒေတာကြီ <laughs> းအစိုးရအဖွဲ့ဝင်ဝင်ကြီးများတာသနာရေးဥစည်းထာနာမှာတာဝန်ရှိသူများနဲ့ဒိုင်ဂါဒိုင်ဂမ်များတက်ရောက်ကြီးညို့ကြပါရစေ။ရှေးဥစွာတပ်ပေတင်ခါရာအနိစာတီးအစချီသုံးခါထာကိုရွတ်ဆိုပွားများ၍အခမ်းအနားကိုစတင်ဖွင့်လှစ်ပြီးနိုင်ငံတော်ဩဝါရာစတီယာမေတီလာမျိုးရှေးလေကျောင်းတိုင်ပဋ္ဌနာနာယကာအပိဒသအက္ခမဟာတတ္တမဆော်ဒီကဆရာတော်ဗဒ္ဓန္တလာဘာဝတ္ထထံမှအပရိသက်များကငါးပါးတိလခရင်ဆောက်လေးကြပြီးဆရာတော်ဗဒ္ဓန္တကေတုမာလာ ပိလန်ဆွေဝင်ကြီး၊ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ကွန်ပျူတာမှုပိဋကတ်ကျမ်းစာဒါရက်ကဥချုံညွန်းတို့ကဆရာတော်ကြီးရဲ့ရုပ်ကလတော့အားစင်ကြီပါလှမ်းပြီးပူဇော်ကြပါရစေ။အဲဒီနောက်နိုင်ငံတော်တန်ခမဟာနာယကအဖွဲ့ကဖေးဖို့တော့တန်ဝေကညံပွားတော်မူသောသဝန်လာကိုနိုင်ငံတော်တန်ခမဟာနာယကအဖွဲ့တွဲဖက်အကျိုးတော်ဆောင်ရွှေဘိုမြို့ပါလိကာရီကျောင်းတိုက်ပဒနာနာယကအက္ခမဟာကန္နဝတ်စကပဏိတာဘဒ္ဒန္တသံဃဝန္တာလင်္ကာရာဘိဝန္တာကလကောင်း သဒ္ဒနာဤနှင့်ရင်ကျေးမှုဝင်ကြည်ဌာနမှပေးပို့ဆက်ကသောဝန်ထမ်းចောင်းတော်ဝန်လာကိုပြည်တော်စုဝင်ကြီးဥគោគោက၎င်းဗုဒ္ဓစာပေအဖွဲ့၏ဝန်ထမ်းចောင်းတော်ဝန်လာကိုအက္ခမဟာတိရီတုဒ္ဓမမဏိဇောတာဒရာဥစိန်လှဝင်းက၎င်းဖัจကားပူဇော်ကြပါသည်။အ í နှောင်းဆရာတော်သင်္ကာတော်များအားပြည်တော်စုဝင်ကြီးဥគោគោရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစည်ထာနာချုပ်တိုင်းမူးဘုជုံညွှန်ဝင်ဆွေသဒ္ဒနာဤနှင့်ရင်ကျေးမှုဝင်ကြည်ဌာနဒုတိယဝင်ကြီးနှင့် ရှဂရိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးများကလူဘေဝိတုပစ္စည်းများစကတ်လှူဒန်း၍နိုင်ငံတော်တန်ခမဟာနာကအဖွဲ့ဒုတိယဥက္ကဋ္ဌရှမ်းဂျီနှင့်စောင်မဲမျိုးတီဟူပရိယတ်ကြီးစာသင်တန်းဗဒ္ဒနာနာယကအက္ခမဟာပဏ္နိတာဒေါက်တာဗဒ္ဒနာဆန္နနတာရထံမှတောင်ဝေကဓမ္မကထာကို拿ယူပြီးရေဆက်သွန်းချအမျှပေးဝေကြပါရစေဆက်လက်ပြီးရွှေသူဝန်ဆရာတော်ကြီးရဲ့ခြေတော်ပတ္တိအခြင်းကိုဖัจကားပူဇော်ခြင်းပြစ္စည်းမဝန္တနာကာထာတော်ဖြင့်ဖัจကားပူဇော်ခြင်း နောက်ဆုံးတောင်းမန်ကတော့လှေ ए, ာ်ကိုဖတ် जा တောင်းမန်ကတော့ခြင်းများဆောင်ရွက်ကြပါတယ်ဆက်လက်ပြီးဆရာတော်ကြီးရဲ့ဥဒိသယောကလက်တော်အားကရဝိတ်ဖောင်တော်တို့တပည့်တန်ဃာတော်များကဥစာပင်ဆောင်ပြီးနောက်ပြည်တော်စုဝင်ကြီးဦးကိုကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစစ်ထနာချုပ်တိုင်းမူးဗိုလ်ချုပ်ညွှန်ဝင်းစွေတာဒနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနဒုတိယဝန်ကြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများနဲ့တပည့်ဒါယကာဒါယကာမများက က <ion up PS 4> <s Bond i> ျောင်းနိုင်မှာကရဝိတ်ဖောင်နဲ့ပန်းရထားဘောတို့ဆက်လက်ပင်ဆောင်ကြပါရစေဆက်လက်ပြီးနပန်းရထားဖြင့်လောင်လိုက်တော်သွင်းပူဇော်မယ်သင်္ကန်းကျုံမြို့နယ်သုမနာဘူမိကွင်းသို့ပင်ဆောင်ကြပါရစေအရင်နောက်ကျင်းကျန်ရစ်တော်ဥဒိစာယောကလက်တော်မြတ်ကိုလောင်လိုက်တော်တို့အစီအစဉ်တိုင်းပင်ဆောင်ကြပြီးအနိမာအကိစာပနာကာရုကိဌနာပူဇာတဲ့ပင်ခန်းနာကိုလောင်လိုက်တော်သွင်းပူဇော်ကြကြအောင်ကြည့်ရပါရစေဒီတဲ့ရင်းကိုတော့အောင်းမြင့်ကဖိတ်ပို့ထားတာပဲဖြစ်ပါတယ်